အားလုံးပဲမင်္ဂလာပါသင်္ကန်းစာသုံးဆဆမှာเนาะသင်္ကန်းစာမဆခင်ပါသင်္ကန်းစာရွယ်ချက်လေးတစ်ချက်တော့ပြန်ပြီးတော့တွေးကြည့်အောင်သင်္ကန်းစာရွယ်ချက်ကဘာလဲဆိုတော့အခုပြောနေတဲ့အကြောင်းအရာတွေနားလည်ဖို့နောက်ပြီးတော့မှားနေတာတွေဆိုရင်တော့မြင်တတ်ဖို့ပေါ့မှားနေတာတွေရှားတတ်ဖို့နောက်ပြီးတော့ quality တွေဖြည့်ကြည့်မယ်တူတာတွေကိုကျမတို့ရှားကြည့်မယ်เนาะဓာတ်တွေကိုလှုပ်ကြည့်ရမယ်ဓာတ်တွေကိုလှုပ်တတ်ဖို့ကကျမတို့ရွယ်ချက်ပေါ့နောက်တစ်ခုကဗာမေခွန်းတွေကျမတို့လေ့ကျင့်ပါလဲအများအားနားထောင်တဲ့မေခွန်းရှိမယ်ဖတ်တဲ့မေခွန်းရှိမယ်နားထောင်တဲ့မေခွန်းကနံပါတ်7ကနေ14အထိ သူပြောထားတဲ့စကားရဲ့အကြောင်းအရာကိုကျမတို့ကဒါပါအကြောင်းပြောနေတာလဲဆိုတာကိုရှားမှာဖြစ်ပါတယ်။အဖက်မိကုံးမှာကြတော့60နဲ့62ရဲ့63ခိုင်းနဲ့62အထိရဖြည့်ကြည့်မယ်။အဲ့ဒါကကြတော့အကြောင်းရနဲ့မတူတာကိုရွေးမယ်။မတူတာတွေကိုရှားကြည့်မယ်။နောက်ပြီးတော့ကွက်လက်ဖြည့်တာတွေတူတာတွေရှားတာတွေဒါတွေလည်းပါဝင်ပါတယ်။လေ့ကျင့်ကြရအောင်။반갑습니다.직업.좋아하다. 채소, 동생, 나이, 태어나다, 고향. 11번. 안녕하세요. 김준호입니다. 반갑습니다. 저는 이지영입니다. 바벼달래. 안녕하세요. 김준호입니다. 안녕하세요. 자됩니다해너 민갈라와 김준호입니다. 네 김준호입니다. 말에 남매 매살다보너 김준호 피파를 반갑습니다. 반갑습니다. 바이레 또 야라 완다 바레 완다 바레 반갑습니다. 완다 바레 저는 이지영입니다. 저는 이지영입니다. 말해. 쯧마가로 이지영 피파를 해. 어비민라와 김준호 피파를. 완답 바래 점마가 로이지영씨ြစ래이ါတ군်တဲ야အဲ့တော့မ무엇에 대해 말하고 있는지 에이로무엇에 대해 바네 빠သ비် 바네 빠သ비်말하고있으라가ပြ라고ပ라말하고 있는지 ပြ들ာ수라 바네 빠သ비်무엇에 대해 말하고 있는지 ပြောနေတည်းလဲဆိုတာကိုရွေးပြဟာနဲ့ပတ်သက်ပြီးပြောနေတာလဲ။ဘာအเจ้าရာလဲပေါ့เนาะ။ဘာနဲ့ပတ်သက်ပြီးပြောနေတာလဲဆိုတော့နမေပြောတယ်ဝန်တာတွေပြောတယ်နမေပြောတယ်။ဟုတ်ပြီအဲ့ဒါဆိုရင်နမေအเจ้าပြောနေတာလားမိသားစုအเจ้าပြောနေတာလားအလုတ်ကင်အเจ้าပြောနေတာလားမွေးနေ့အเจ้าပြောနေတာလားတဲ့။အဲ့တော့နမေဖြစ်မလားမိသားစုဖြစ်မလားအလုတ်ကင်ဖြစ်မလားမွေးနေ့ဖြစ်မလားဆိုတော့ဒါကကင်ဂျူနိုဖြစ်ပါတယ်။အီဂျီယုံဖြစ်ပါတယ်ပြောတဲ့တော်ကြောင့်မလို့အဖြေอ่ะတစ်ဖြစ်မှာပေါ့။เนาะအဲ့တော့နောက်တစ်ခုနောက်ထောင်းကြည့်အောင်။ 12번. 수박을 좋아하세요? 네. 수박도 좋아하지만 포도가 더좋아요 네. s 요 네. Subagel, 좋아 무엇에 대해 말하고 있는지 무엇에 대해 말하고 있는지 반 b a g e l 하세요 네. 좋아하세요? 좋아하세요? 수박+ 수박 패디로 뼈라 좋아하세요 짜이 라래 아~ 이러 수박을 좋아하세요 패디고 짜이 라로 뼈도 아래 어~ 나도 요가 뼈래 네 수박도 좋아하지만 내 네, 수박도 좋아하지만 하게 okay, 수박 패디래 짧 빼매 패디래 짧 빼매 짜이로 짧 봐래 라빔매 패디래 짧 빼매. 포도가더좋아요.포도가더좋아요저라가별로ပြောမလဲ.ဇပစ်တီကကာပူကောင်းတယ်ဆိုတာထက်ဒီမှာကတော့ဇပစ်တီကိုပိုကြိုက်တယ်လို့ပြောတာပေါ့။နော်။포도가더좋아요.좋아요해심အများန်းခါပဲလိုက်တယ်နော်။좋아요해심ခါလိုက်တယ်။ဇပစ်တီကိုပိုကြိုက်တယ်။ဒီမှာတော့ကျွန်မကိုနဲ့ပြောထားလို့ဒီနေရာမှာကိုထည့်လို့မရအောင်နော်။ကာပဲထည့်ရမှာ။အဲ့တော့ဟုတ်ကဲ့ ဖျဲသီးလဲကြိုက်ပေမဲ့စပစ်သီးကိုပိုကြိုက်တယ်စပစ်သီးကိုပိုကြိုက်တယ်လို့ကိုရီးယားလိုဘယ်လိုပြောလဲဖိုဒိုကာဂျိုအာယို네ပြောတယ်နော်ဖိုဒိုကာပိုဂျိုအာယို래အဲ့တော့ဘူးော့쇠대대해말하고있는지반에빠딱ပြီးတော့ပြောနေတယ်လေဆိုတော့ဟင်းသီးဟင်းရွက်채소ဟင်း니히요အကြောင်းလား과일သ widetilde ဝလန်အကြောင်းလား과자묵띠묵배သရေ사리အကြောင်းလား 고기, 아, 다리, 장, 아, 에. 무엇에 대해, 말하고 있는지. 지지야, 흰이 히에, 마호부, 너. 대디우 랭, 하우다보, 너 대디우 랭, 과자, 마호부, 고기, 마호부, 소라피아나 니피아, 마보. 나보, 나랑 지야. 13번. 동생은 몇 살이에요? 저보다 두살 적어요. 디마가저동생은몇살이에요?로묘사돼.동생은몇살이에요?동생은몇살이에요?꼬에니니마망례를묘사다.꼬택애ငယ်이봐.꼬택애ငယ်은몇살이에요?배는1씩이래.아따벌어씩이래로묘사다.몇살이에요?아따벌어래.배는1씩이래.아따벌어래.디가변시되저보다두살적어요.디네마적어요사람맞다.적고요바이래.적고요내다라고묘사다. ဟုတ်တယ်ဟုတ်နဲတယ်များတယ်ဒါပေမဲ့အသက်မှလည်းဒီလိုတော့နေကိုထက်နဲတယ်ဆိုတာပါလဲကိုထက်ငယ်တာကိုပြောတာပေါ့ကျမထက်줘보다두살적어요နှစ်နှစ်နဲတယ်တဲ့ကျမထက်နှစ်နှစ်နဲတယ်ကျမထက်နှစ်နှစ်ငယ်တယ်ကိုပြောချင်တာပေါ့အဲ့တော့ကျမတို့ကအော်ကိုရီးယားတွေကကိုထက်ငယ်တာကို줘거유네တော့နေဒါမှတ်ထားရမယ်နော်동생은몇살이에요저보다두살적어요အော်ညီမလေးကဗနဲ့နှစ်လဲအော်ကျမထက်နှစ်နှစ်ငယ်တယ်ဆိုရင် 무엇에대해말하고있는지만에빠따비보여니다래소라고유지야나이어택고보여다어택블라시우레보노보노와게인가난니넘버띠우코라띠니3 4에루보여래카자이보노날짜바비르비노날짜바이레날짜가옛쇠띠노2016ခုနှစ်ဘယ်နှလပိုင်းမနေရဲ့ပေါ့날짜시간가져တော့အချိန်ကိုပြောတာ 체인고ပြ라예수လား ရက်쇠고 ပြော다이ား 넘버 띠고 ပြောနေ다လ고ပြေ다라오 여러분? ဖြ 띠보. 그렇죠? ဖြ야 넘띠나로나탁지 14번. 서울에서 태어났어요? 아니요. 부산에서요. 봐 보여도래. 서울에서 태어났어요? 아래. 서울에서태어났어요라가소음료만모이라라로메다태어났어요모이케라라래아이러아니요부산에서요래아니요부산에서요서에서가마두어찌좀이해면서네저러는게동아로묘메군까우비떵이면서불로이해야믈래부산에서태어났어요로며친다봐다어두촏삐러부산에서요리떼라이다부산에서요소음아소음만모 이, 이라라힝 <laughs> 부산마봐라고뼈다부산마봐부산에서요.아이러디색가นคร가바네빠뜻비ပြောနေတာလဲ.무엇을세대해말하고있는지찌지요.နိုင်ငံအချောင်းပြောနေတာလား?어,ကိုရီးယားမြန်မာနိုင်ငံအချောင်းပြောနေတာလား?빼의အချောင်းပြောနေတာလား?휴일빼의အချောင်းပြောနေတာလား?여흥ခ이အချောင်းပြောနေတာလား?고향ชาติအချောင်းပြောနေတာလား?ဗားဆောင်ပြောတာဖြစ်မလား?အဲ့တော့ โซมามวยดาล่ะบูซัมมามวยดาบาฉะนั้นบาပြောมั้ยชาติကိုပြောတဲ့အကြောင်းရာပေါ့เนาะဖြေရနံပါတ်4ဖြစ်ပါတယ်အဲ့တော့လေ့ကျင်ခံသွားကြီးကြရဟွလေ့ကျင်ခံက포도가더좋아요จบอะไรมาควင်းလေးတွေခတ်ပေးထားတယ်ဟုတ်ဘာထိပဲလဲဒီမှာဆိုရင်စပြစ်တိダイエットပြောမှာဆိုရင်ဒီစပြစ်တိကကောင်းတယ်စပြစ်တိအာချိုးနေတာပဲအစ်လမ်းပါဘူးကောင်းတယ်အဲ့လိုမျိုး 자비띠가포강네라고보여서그가나없을때그가바치내인래서저자비띠고포짜이데래핀나네바다호디로뚜묘롱변로야래서비매주마루드리타하마가조와요의아시마아며다가베동아마너주마루고동로미야오너라이소지야포도가더좋아요포도가더좋아요너포도가더좋아요비러니마서인며사리에요며사리에요 아따블라오래로미다봐묘사디에요아따블라오래디마소이투러가베네닛레로베됴라아따소이자가롱마빠오너나이이소레자가롱고테이피러마됴베껫냐디타이니베묘사디에요요베됴레디데이베베너라이스소지앙묘사디에요묘사디에요묘사디에요아따블라오쉬블레나로짱지지앙베마모외라레소인디루동네달이맞타오니야에어소에어소달이오맞타야메소우데서태어났어요 부산에서 태어났어요. 몇을 의미? 나 리마 서울에서 태어났어요. 딱 한마디로 찔러야 서울에서 태어났어요. 야마 아스이 아파 미고말뭐 미송냐메? 나 제이 흐리다 막다 바라다 기억하다 프로그램 문을열다모든후보가사위로저만루아파트메군이ဖြစ်바래리딩님봐아파트띠서တော့메군ကောင်းစင်ဖတ်မယ်ပုံပိုင်းပုံ호ကြည့်면서사ဖတ်မယ်ပြီးရင်메군을ဖတ်မယ်အကုန်ဖတ်ကြည့်အောင်เนาะအတူတူဖတ်ကြည့်အောင်다음을읽고맞지않는것오맞지않는거뽕을하실지저만루မှန်다리유회카네အဲ့တော့ဂျမတို့က바내ရင်바아니래မှန်ရင်အပြေတမ်းပြီးတော့유회친တယ်ဟုတ်တယ်မလားဒီ마바래 마라오쥐회칸다.매만나네마라오쥐회칸다.마라오쥐회칸다.다내내리스따빠야마버.나.다리맞다라.마라오쥐회칸다.아서인뽕고찌찌야.다가코리아의면봉버.면부래몰라.코리아의면봉.면봉가지마서인춘총묘네시데.춘총피네버.나.춘총시데.서울시데.광주시레부산시데.다리공로면냄에리베.면냄에리.파티지야.마라오쥐야메나. 광주는비가옵니다.광주는비가옵니다.광주샤지앙관주범하시래관주디마.비가옵니다.뭘이오아니래.어?땡봉마모셋이쫙타다.에라관주마모여야되서다ဟုတ်လားမဟုတ်လား။ဟုတ်တယ်.ဟုတ်တယ်ဆိုရင်쥐လိုက်ရအောင်လား?쥐려면안온다.너희들바오쥐야만래.မှား다오쥐야만။မှန်다오ဆိုရင်쥐으진네စိတ်이야시야만လား?ခ나အောင်ထားလိုက်။မှန်네ဆိုရင်너희들못쥐야오.ဒီကောင်ကမှန်နေတယ်မဖြုတ်သေးဘူး။အဲ့ဆိုရင် 나만해지자서울이제일덥습니다.제일덥습니다.အပူဆ uh ု um ံးပဲတဲ့.서울이제일덥습니다.찌지야소화가면마셔.소화어보면셔야되라.소가အပူဆုံးပဲဆိုတော့အပူ제일찌지တော့ 28. ဒီမှာ 22, ဒီမှာ 25, ဒီမှာ30ဆိုတော့ဒီ거အပူဆုံး.층층가အပူဆုံး.ဒါပေမဲ့소화အပူဆုံးလို့ပြောတဲ့အတွက်ကြောင့်မလို့ဒါ디မှန်လားမှားလား.ဒါ디မှားနေတယ်။ဟုတ်ပြီနော်.မှားနေတယ်။ဟောမှားနေတယ်။ ချရပါအောင်ယူရမှာမှားတာကိုယူရမှာဆိုတော့ကျမတို့ခဏလေးဒါကိုယူရမယ့်သဘောရှိတယ်။ဒါပေမဲ့မေးခွန်းကိုဆောင်းအောင်ဖတ်ရမယ်။နောက်တစ်ပုဒ်ကြည့်ကြအောင်။ဘူဆန်은날씨가흐릅니다.ဘူဆန်은날씨가흐릅니다.အားလေ။ဘူဆန်က야디우두가អ៊ុំပိုင်းနေတိန်ထူထက်တယ်ပေါ့။야디우두가អ៊ុំပိုင်းနေတိန်ထူထက်တယ်တဲ့။ကြည့်ကြအောင်ဘူဆန်မှာရှိတယ်လေဘူဆန်ဒီမှာရှိတယ်။တိန်နေရှိတယ်တွေ့လား။တိန်ပုံစံပြထားတာអ៊ុំပိုင်းနေတိန်ထူထက်တာကိုပြောတာပေါ့။ဘူဆန်ကတိန်ထူထက်တယ်။ หมั่นเเนาะอ๋อดาเเล้วหมั่นเเนาะเนาะหมั่นเเนาะพี่รอဒီမှာဆိုရင်နောက်ဆုံးတစ်ခါ춘춘춘춘ဒီမှာရှိရဲ့เนาะ춘춘은날씨가막습니다날씨가막습니다ဆိုတော့춘청아야디우루찌린네တဲ့야디우루찌린네춘청은지라네이ကပြင်းပြင်းရှာရှပုံနေတယ်အဲ့တော့야디우루찌린네ဒါလည်းหมั่นเเนาะအဲ့တော့หมั่นเเนาะหมั่นเเนาะหมั่นเเนาะသူอาမှားတာရွေးခိုင်းတော့ကျမတို့ရဲ့အဖြေကဒီကောင်းဖြစ်သွားမှာပေါ့ဟုတ်တယ်မလားမှားတာရွေးပေးရမှာဆရာ น่าเล่นมล่ะไอ้ตัวอัพเฟีย่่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  ခုနန ాయి 뭐요일아홉시ပြောမှာပေါ့နော်ခုနန ాయి 7나이9나이ရှိတယ်시야라나이를ပြော다봐시간가라거10뭐ပြော다နော်시간가라10뭐ပြော다10라방9ရက်따짜니파라7일금요일야면어드라마우리집사람들우리집사람들이라가ဇလန်드외ခေါင်းစဉ်န మే 우ပြောတာ우리집나로인가사람들룰리나로인가룰리ဆို래ဇလန်드외ခေါင်းစဉ်ခေါင်းစဉ်ဖြစ်ပါတယ် ဒရာမ <us> ာပါလေဒရာမာကျတော့ဇလန်းတွဲကိုပြောတာတပိုင်းနေနေမဟုတ်ဘဲနဲ့အဲ့လိုအတွဲလိုက်နဲ့လာတယ်ဇလန်းတွဲကိုဒရာမာလို့ခေါ်ပါတယ် KBC news news ကကျတော့သတင်းပေါ့အဲ့တော့ KBC သတင်းစီစဉ်ပေါ့သတင်းစီစဉ်ရှိမယ်ရုံ hwa ည6:00နာရီမှာရုပ်ရှင်လာမယ်မပါရုပ်ရှင်လဲရုပ်ရှင်နာမည်ကရော့ရုံ기차뇌야디ယထာဆိုတဲ့ရုပ်ရှင်လာမယ်တဲ့ဒါ TV စီစဉ်သူပေးထားတာဒါပဲဒါကိုကျမတို့ကအောက်မှာ ပါအောင်ဖြည့်ပေးရမလဲမှားတာကိုဖြည့်ပေးရမှာမမှန်တာမှားတာဖတ်ကြည့်ကြအောင်နံပါတ်၁ကပြောတယ်ရ영화는뉴스전에합니다영화욕신가လေ뉴스တဒင်း전에မတိုင်ခင်တဒင်းမတိုင်ခင် ਨੇ ဟမ်နီတာလုပ်ပါတယ်ဆိုတော့ ला ပါတယ်လို့ပြောတာဒီမှာတော့သူကဟမ်နီတာနဲ့တောင်းတယ်ကျမတို့က ला တယ်နဲ့ပြောတယ်အာရုပ်ရှင် ला ပြီဇလန်း ला ပြီလို့ပြောတယ်ကိုရီးယားမှာဘယ်လိုပြောလဲဟမ်နီတာနဲ့ပြောတယ်합니다 ညီမမလာတာနဲ့ပြောတယ်ကိုတရားမလုတ်တယ်နဲ့ပြောတယ်뮤지컬터네대딘မတိုင်ခင်မှာလုတ်ပါတယ်대딘မတိုင်ခင်မှာလာပါတယ်ရုပ်ရှင်ကပဲချိန်လာမှာ대딘ပြီးမှလာမှာဟုတ်တယ်ဟုတ်대딘ပြီးမှလာမှာ ወ 대딘မတိုင်ခင်လာတယ်ပြောတာဒါလေးကမှားနေတာပေါ့အဲဆိုအဖြေရပြီငါတို့နောက်စားတွေမဖတ်တော့ဘူးမရအောင်နော်နောက်တော့ဘုတ်ဖတ်ကြအောင်အကုန်ဖတ်ရမယ်နော်နောက်တော့ဘာလဲနံပါတ်1က드라마는1시간정도합니다셀란드웨가드라마는셀란드웨가 半時間တနင်္လာနေ့ဆုံးတော့လောက်တနင်္လာနေ့လောက်ဒီမှာလဲဟမ်းနေတာပဲကျမတို့ကဒီမှာကြာတော့ဗာပြောလဲကြာပါလေလို့ပြောထားတယ်အဲ့တော့ဟာတာလို့အစားထိုးပြောတဲ့ဇာတ်ရည်ကိုမြန်မာမအဆင်ပြေတယ်လို့မြန်မာမှုပြရတာပေါ့အချိန်မှနိုင်ဆိုတာပါတဲ့အတွက်ကြောင့်ကျမတို့ကကြာတယ်လို့ပြောတာပေါ့အချိန်မှတည်င်းပြီးရင်တော့လာမယ်လို့ပြောတာမျိုးတွေတော့ရှိတာပေါ့နော်အဲ့တော့ရုပ်ရှင်ကတည်င်းမတိုင်ခင်မှာလာတယ်ဇလန်းတွဲကတနင်္လာနေ့လောက်ကြာတယ်ဟုတ်လားဇလန်းတွဲကဒီမှာ โซลานเนี่ยดีเชิงลาเลยตะดินอ่ะดีเชิงลาเลยสอดีจ้าเนี่ยมาตะไหนจ้าเลยอ๋อโหดเด้ปอหมั่นเด้ปอเนาะหมั่นเด้อ่ะส่วนเดี๋ยวเรามาฝึกๆกันニュース는저녁8시에시작합니다 the thing อ่ะเนี่ยニュース는저녁녁2 9:00น.นี้เนี่ยมา9:00น.ကို냐โลเลยบอกเลยได้녁2โลเลยบอกเลยได้เนาะ저녁녁2 9:00น.มา사든내시작합니다

ညမှာရုပ်ရှင်ကိုကြည့်နိုင်ပါတယ်တဲ့ဟုတ်လား7လပိုင်း9ရက်နေ့ညမှာရုပ်ရှင်ကြည့်လို့ရတယ်မှန်တယ်အဲ့တော့မှန်းနေတာတွေကစတိုင်ညားနေတယ်ဆိုတော့ကျမတို့ကမှားတာကိုယူပြရမှာဆိုတော့ဒီကောင်ကမှားတာပေါ့ဟုတ်တယ်ဟုတ်အဖြေကနံပါတ်7ဖြစ်မှာမှားတာကိုယူပြရတာနံပါတ်အဖြေဆိုတော့ဟုတ်တယ်เนาะအဲ့တော့အဖြေကနံပါတ်7ဖြစ်ပါတယ်ရမလားမှားတာဆိုတော့မှားတာမားတာဒါလေးသတိထားအောင် အမြ S <S um sort of ဲတမ် hmm. းကိုရီးယားရောရောတယ်ဆိုတာထားအမြဲတမ်းမှန်တာတွေမှန်တာတွေရွေးနေတော့မှားတဲ့ခါကြရင်လည်းအသာမှားတယ်ဆိုပြီးတော့လို့မရွေးမိတာရှိတတ်လို့ပါ။ဒါလေးစတာလေးပြတာပေါ့เนาะအဲ့ဆိုနောက်တစ်ခွကြကြာဒီကောင်ကကြတော့ဒါ움을입고맞지하는거ဒါလေးမှားတာပဲရွေးခိုင်းတာเนาะမှားတာရွေးပေးရမယ်เนาะမှားတာမှားတာကြကြာ행복식당이문을열었습니다.리만맞다아마 မုန်းလူရော်ရ았습니다။မုန်းလူရော်ရါကတကားဖွင့်တယ်ဆိုတာကစိုင်းဖွင့်တယ်၊ရောင်းဖွင့်တယ်၊ရရတယ်၊လုတ်တယ်ဆိုတဲ့အဓိပ္ပာယ်။အဲ့တော့မုန်းလူရော်ရ었습니다။တကားဖွင့်ပါလေဆိုတော့စိုင်းဖွင့်တယ်လို့ပြောတာ။ဟင်းဘုတ်စားသောက်။အဲ့တော့စားသောက်ကတော့ထမင်းဆိုင်ပေါ့နော်။အဲ့တော့ Happy ထမင်းဆိုင်ပေါ့။အဲ့တော့ပျော်ရွှင်ခြင်းထမင်းဆိုင်ပေါ့။ပျော်ရွှင်ဒီဒါထမင်းဆိုင်နာမည်ပေါ့နော်။ဒီထမင်းဆိုင်ကတည်းဖွင့်ပါပြီတဲ့။ဘယ်လိုဖွင့်တယ်လဲဆိုတော့ခုနှစ်လပိုင်းတရက်ကနေခုနှစ်လပိုင်း31ရက်အထိ ကျွန်တော် lambda တဲ့ခနခနပိုင်း31ရဲ့အထီးဆံမှုရည်ပေးလာဆောင်းပေးပါတယ်။အော်လက်ဆောင်ပေးဗာလက်ဆောင်လက်ဆောင်ဆိုတာကတည်ရမလားရုပ်ဝတ္ထုပြဇာတ်လက်ဆောင်လည်းဖြစ်နိုင်နေတယ်။ဒါမှမဟုတ်ခံစားဝွင့်လည်းဖြစ်နိုင်တယ်။ဒီညမှာဆံမှုဆိုတဲ့အခွင့်အရေးတစ်ခုအထူးအခွင့်အရေး special အထူး season အဲ့ဒါမျိုးတွေအကုန်ဖြစ်နိုင်တယ်။အဲ့တော့갈비탕ဗာလက်갈비탕က갈비탕ဆိုရကຫນယိုးဟင်းပြုတ်ပေါ့။ຫນယိုးပြုတ်ဟင်းကိုပြောတာ။ຫນယိုးပြုတ်ဟင်း6000နဲ့ຖມင်းຕົກက6000နဲ့ ข้าวข้าวซื้ออ่าข้าวซื้อเอ9,500เด้ดีเนี่ยมาถ้าเลียเนี่ยเนี่ยยีจีจิจิอ๋อ12:00น.ก่อน12:00น.ซุราไปเลยมะแนป้ายก็เปลยดา72หน่อยไม่โทกินโหมดเมนูอาลอนดเมนูอาลอนดเฮเลียเดี๋ยวก็9,000ဖြစ်ပါတယ်เด้9,000ဖြစ်လေဆော်ဘာဒီ2คู่9,000ပြောดาล่ะမဟုတ်เนาะบาเว่มัมมา9,000လို့ပြောดาดามาလဲ9,000ดามาလဲ9,000ပြောชินดาบ่ 일요일은쉽니다.아래일요일은쉽니다.발에땡앵근뇌니가더나래.땡앵근뇌니나래.소인,주마로와디어채랏들이공로와서디마주마범마루를예비타다레.범마루베팻럴럴예바다레.담메다리래팻버.아라니군지지아.한달동안선물로받을받을수있습니다.아래.틀아드윈렛상고야나인네. ตละအတွင် <S <s းလက်ဆောင်ရနိုင်တယ်ဟုတ်လားตละအတွင်းဒီနေရာမှာလက်ဆောင်လို့ကျမတို့ဘာသာပြန်ရတာသဆိုင်အခွင့်အရေးပေါ့เนาะตละအတွင်းဒီခွင့်အရေးကိုရနိုင်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်ဆိုတော့နံပါတ်1ကိုကြည့်ကြည့်အောင်တင်းငွေတွေနေ့မှာတဲ့อีดิโออีเดนึ식당이문을열지않습니다တင်းငွေတွေနေ့မှာທမင်းဆိုင်မဖွင့်ဘူး ਨੇ ဘာမှပြောထားလဲတင်းငွေတွေနေ့မှာທမင်းဆိုင်မဖွင့်ဘူးလို့ပြောထားတယ်ဟုတ်တယ်เนาะအဲ့တော့ဒါလဲမှန်တာပေါ့เนาะမှန်နေဆိုရင်နောက်တစ်ပုတ်က မွန်လွယ်ပိုင်းမှာတဲ့အိုဟုအ ೇನೆ 갈비탕과비빔밥에값시갔습니다.값시갔습니다.ဈေးနှုန်းတူတဲ့တဲ့။ဒီဟင်းနဲ့ဒီဟင်းနဲ့နံရိုးဟင်းနဲ့ထမင်းတုံးနဲ့ကမွန်လွယ်ပိုင်းမှာဈေးနှုန်းတူတဲ့တဲ့။ကျွန်တော်ဗေချင်မှဒူတာလေ။မနဲ့ပိုင်းမှာဈေးတူတာဟုတ်တယ်မလား။မနဲ့ပိုင်းမှာဒူလဲ9000ဒူလဲ9000ဒူလဲ9000ဒါပေမဲ့မွန်လွယ်ပိုင်းမှာဒူတာမဟုတ်ဘူး။ဒီနေ့မှမွန်လွယ်ပိုင်းလို့ပြောထားတဲ့အတွက်ကြောင့်မို့လို့ဒါမှားနေပြီ။ ada อภิเพขึ้นနိ no aan, 9, ုင်တာဗေ D ာဟုတ်တယ eh ်ဟုတ <right> ်အဲ့တော့နံပါတ်၄ကိုကြည့်ကြအောင်။အိုဇန်အဲနံ맨날ပိုင်းမှာတော့냉면을5,000원에먹을수있습니다.냉면,칼쇠에에보.에တဲ့칼쇠ကို맨날ပိုင်းမှာ에တဲ့칼쇠ကို9,000원에사နိုင်တယ်။9,500원တောင်ကို9,000원နဲ့ရနိုင်တယ်။ဟုတ်တယ်နော်.여두씨전루ပြောထားတယ်။ဟုတ်တယ်ဆိုတော့ဒါလည်းမှန်တယ်ဆိုရင်ကျမတို့အဖြေကမှားတော့ယူရမှာဆိုတော့အဖြေကဒီကောင်းဖြစ်သွားမှာဗော။ဟုတ်တယ်ဟုတ်။ အဖြေကအမားကိုယူရတာဆိုတော့နံပါတ်3ဖြစ်ပါတယ်။ရမလား။နောက်တစ်ပုတ်ကြကြည့်အောင်။နောက်တစ်ပုတ်ကကြတော့မေခွန်းပုံစံဖတ်ကြည့်လိုက်ပါ။မေခွန်းပြောင်းသွားပြီ။မတရားနှမဟုတ်တော့ဘူးเนาะ။ဘာကြီးလဲ။다음을읽고누름에답하십시오.누름에답하십시오.메그운묘ဖြေပါတဲ့။바메그운쓰တာမပါတော့အောင်เนาะ။အောက်ပါတို့ကိုဖတ်ပြီးတော့메그운묘ကိုဖြေပါတဲ့။ဩဖတ်တာပေါ့။အဲ့ဒါဆိုကြကြည့်ရအောင်။ 제이름은김둘입니다.제이름은쯔노의네명이거든.쯔마의네명이거든.김둘ဖြစ်ပါတယ်.쯔마의네명은김둘로ဖြစ်ပါတယ်.여러분은김띠예요.너김가봐라.미스터김,미스김.ဟုတ်.코리아마김이많이ရှိတယ်။ဟုတ်တယ်ဟုတ်။둘가봐라.둘.하나,둘,셋,넷.여러분둘으라고하시네.쯔마네명은김둘ဖြစ်ပါတယ်.그래서쯔마ဒီမှာဒီလိုလေးရေးထားလိုက်တယ်။김네ဖြစ်ပါတယ်လို့ရေးထားတယ်။김네.ဟုတ်ပြီ.바레이벨에싹빗어적지자. 할아버지께서는 깨서 가자로, 즉마로이를 가리우던 나보너 이로 가로 깨서 수라가 까스라이렇시래 할아버지께서는 수라가 할아버지 가로 별 라보 너 바로 포가, 포가 제 옆에 아예 비마, 쯧 아예 비마, 쯧 아예 비마, 제 옆에 항상 아예랑 친구가 있기를 바라셨습니다. 키르바라셨습니다.디로핏포묘른네디로핏바세로수타온네디로핏세친네.애လို့대베시데.아로디로핏포묘른네디로핏포수타온네디로핏세친네.아이러친구가있다.동네진가시데.동네진시데.디티가동네진시다.동네진시포묘른네타케동네진시포수타온네동네진핏시세친네로됴라.아포가데.하라보지께서는보가 제옆에응아비마어메대한통행증씩이지진네.다자모로놔고넘버1로넘매베케다로도또써요다.아우가대장탑혀지야.그래서다자모로숙자깽구나.เนาะ숙자깽구나넘버 1. 넘버1네이름을지어주셨습니다.이름을짓다소라시레.넘매베다버.넘매베다.지어주셨습니다.넘매베케바데. data mulo nga na ma amyae dan apho shi ni se chin ne twa cha mulo apho wa data mulo kaing ganan ne ne me pei khe ba de nga apho ye amnyo myin mho no jit ji ya aw e tpyo ran irum din nae ma gori hanan nga ma san ne da bo gori hanan nga ma khuna ro wa bya de kin jun ho ro e ji young ro sa da ga da din nae de ya ma san aw na me kin du ru so yin ne ne le san ne da bo di lo myo ttu cha san pya de tpyo da da tpyo ra da di lo 투자래는 뭐예? 제수장 덕분에 덕분해서 제수장으로 뵈라 덕수라 제수재나 봐라, 뭐? 제수장물로래. 사람들이 저를 잘 기억합니다. 사람들이 루에가 뭐예요? 두산이로 루가 저를 하고잘 기억합니다. 껑망망미잘래래. 루레다지껑망망 음. 빌어 다른 사람들과 그리고 다른 사람들과 ပြီးတော့တခြားလူတွေနဲ့ရှေ့ကအလွေတကူတခြားသူတွေနဲ့အလွေတကူချင်းကူကတွေ့လို့ရစွတဲ့ငွေစင်းဖြစ်လို့ရတယ်နာမည်စမ်းနေတော့အမှတ်မိတယ်မှတ်မိတဲ့ခါကျရင်းနှီးတာလွယ်တယ်ငွေစင်းဖြစ်လို့ရတယ်ဟာတော်ဘိုးကြီးကစောချေ줘준이름အဖိုးကပေးခဲ့တဲ့နာမည်ရဲ့အဓိပ္ပာယ်လိုပဲအဝိမီ처럼เนาะ줘주신이름의의미처럼နေအဖိုးကဒီလိုမျိုး แม่ไล่แต่นมเหย่เยซูอธิบัยโลเว่เด้นมเหย่อธิบ em, <sa S 1> <S Yin sounds> ัยโลเว่ง <Creator> kind of mm ่าเยเบมาเชยยอเพฮางซังอเมรันชิงกูกาอิซซอซึมนิดาชิงกูกาอิซซึมนิดาตังเอจินชีบาเดอพอเปทานมเหย่โลง่าเบมาอเมรันเตียวหยอดเท่มะห่อวปอกวาอเมรัน2หยอดผินเลยปออพอชีเด่ดาจอมมุโลกอลแลฮิงกุคัมนิดาเปยอชิมวาเด่ดาจอมมุโลเปยอชวนเนดิเนี่ยมากอลแลตะลงเบทาเดจมอรดาผิดไปมาปอนอจิจิอะ အဲ့တော့ဒီမှာခေါင်းစဉ်ထပ်ပါလာရဲတွေ့လားအဲ့တော့ဘူရုမဲသပါရှိရှိုဆိုရင်မိ곤ညအမြဲတမ်းအောက်မှာခေါင်းစဉ်တွေထပ်ပါတယ်အဲ့ခေါင်းစဉ်တွေအမြဲတမ်းဖတ်ရမှာเนาะဒီမှာ봐ရေးထားလေဂဂအဲထဲထြကလアル마좀말고အဲ့တော့ဂဆိုတာကွက်လပ်ထည့်ထားတဲ့နေရာကိုသူကဂဂလို့နေမဲ့ပြထားအောင်လားအဲ့ဒီကွက်လပ်မှာအဲ့ဒီဂမှာဝင်ရမဲ့စကားကိုယူခိုင်းတာဂမှာဝင်ရမဲ့စကားတဲ့ဂဘယ်နေရာမှာရှိရဂဒီမှာရှိရเนาะ 가디마시되가오윈야면색가바택야면래투됴도아래애르로묘콜렉션주마루아아시네나오신사그래서행복합니다아시네나오고뙤위신사야면아푸지안코마나마퍄베오콩강하게보노아푸지안코마나마퍄베웨롭지안코아티마찬베바쁘지안코얼롬며야베급파지안코 အလင်းစလို့မဖြစ်ပဲဆိုတော့ငါကဒါဆိုဒီလေးခုတွေကတစ်ခုကိုကာမထဲပြီးတော့ဟင်းဘုတ် company တာဆိုတော့ဘယ်လိုဖြစ်မလဲနံပါတ်ကနမရနံပါတ်1မလားတယောက်တည်းမဟုတ်ဘူးနှစ်ယောက်အမြဲတမ်းအဖော်ရှိတယ်ဆိုတာဘာဖြစ်မလဲဝယ်ရုပ်ကြည်အောင်ကိုအထီးမကျန်ဘူးပေါ့နော်ဒါသာမဟုတ်လို့အထီးမကျန်ဘူးဆိုတဲ့အခြေအကိုဒီမှာထဲရအောင်ရလားနားလဲမလားနောက်တစ်ပုတ်ရှိသေးတယ်ကြည့်ကြအောင်နောက်တစ်ပုတ်ကကြတော့ 가오세빠지야.이글의내용과같은것을고르십시오.이글의내용과같은것을고르십시오.디사바이아짱야네두다오율카이네.아짱야네두다.오케이.찌찌야오.우리할아버지의이름은김두르입니다.니니니 right. okay. prayed, 우리할아버지.도보에네메가미스터두데하라.김두르ဖြစ်ပါတယ်တဲ့ဟုတ်လား.모르노.김두르사가네메.소러 넘어닉가사람들은제이름을잘잊어버립니다.루레가레나의이름을잊어짜레데.나의이름을잊어버린잘잊어버립니다.디마봐베타레.기억합니다.베타레.맴미레.루레가나의이름을담이맴미레.디마가잊어버립니다라고보여돼죠타레.모호우부버.마니띠레.나우도쿠찌찌야.제이름에는특별한의미가있습니다.주마이의이름마 투차다레어댑베뢰시레.주마의네메마투차다레어댑베뢰시레.다하우나이네.하우위?삐앙을팻라이메.나우송화바됴레죠는이름때문에친구로사귀기힘듭니다.아이러죠는이름때문에주마아리네메장이름때문에친구로사귀다.땡에진빠오나.땡에진빠오나.기힘듭니다.저거고읽으다컷데라고표현기힘듭니다.동네 ตังเกงจินปองยาดาคัดเตเลยบอกดําเหยเจ้าบ่รู้ตังเกงจินปองว่าดาคัดเตแห่ถูกละบ่ห่มเนาะตูบาผิดแหละอแงนะตังเกงจินชื่อเลยบอกอ่ะไอ้รอดีกองแหละบ่ห่มสูรออเผียด่าบ่ยามล่ะอเจ้าอย่างนี้ก็รใส่วนซาบ่กองเลยหอดแห่หอแล้วลิเซงกันเนเนละลึกจิจาดิมาสู้ยินเจลดบสึมนีดาบมามัดทามเลยสุญิมามาสุบ่รู้บอกเลย แจญีมามาဆိ마마ုရင် top ဆိုတဲ့စကားကိုအလဲမှာထည့်ပြောတယ်ဟုတ်တယ်မလားဒါပေမဲ့ကိုရီးယားကအဲ့လိုမဟုတ်ဘူးအရှိန်มาပြောတယ်제1제1덥습니다제1좋습니다လို마마့ပြ네ောရဆေ마마ာဒ no, ီ제1ကญีมามาဆိုရင်다네다고ပြောသင့်တာပေါ့ဟုတ်တယ်ဟုတ်ญีมามาကြာတော့อปูซงလို့ຕ້ອງတာကြာတော့အ송ပူတယ်အဲ့လိုຕ້ອງတာပေါ့เนาะသူတို့ကကြာတော့အ송ပူတယ်လို့ပြောတော့제1덥습니다제1덥습니다 like osunila နောက်တစ်ခုကြည့်ကြည့် 뉴스전에합니다.뉴스전에합니다.대등말하긴고려어로표현하면말해합니다.합니다라가또너무많이어휘들이어군통로야래.เนาะ.아이러뉴스전에합니다.소위미마로불려그래.대등말하긴라래.대등말타이긴라다봐.뉴스전에합니다.합니다어디다하면เนาะ.합니다예지하다.삐러 문을열지않습니다.ตะกาไม่ဖွင့်ဘူးဆိုတာပြောရ ale. စိုင်းပိတ်တယ်,ဆေးခန်းပိတ်တယ်,ဗညာပေါ့နော်ဒီလိုမျိုးအလုပ်ပိတ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်.문을열지않습니다.문을열지않습니다.얌လာ.အဲ့တော့ဒီနေ့ဒီမှာရပ်ထားမယ်။နောက်တစ်နေ့တက္ကသိုလ်မှာပြန်လာတွေ့ကြမယ်နော်။အလုံးပဲပြန်မှန်းသွားပြီလား။ နောက်ဆုံးအနေနဲ့လေ့ကျင့်ခန်းလေးနည်းနည်းလုပ်ပြီးတော့မှလက်စသက်ရအောင်လေးနော်အဲ့တော့လေ့ကျင့်ခန်းကဘာတွေရှိမလဲဆိုတော့နားထောင်တဲ့လေ့ကျင့်ခန်းတွေရှိမယ်ဖတ်တဲ့လေ့ကျင့်ခန်းတွေရှိမယ်နားထောင်တဲ့လေ့ကျင့်ခန်းမှာဘာလုပ်ရမလဲဆိုတော့အသံဖိုင်ကိုဖွင့်ပြီးတော့နားထောင်ပြီးတော့ကိုယ်တရားလိုလိုက်ပြောကြည့်ရမယ်အဲ့လိုလိုက်ပြောပြီးသွားရင်အဲဒီအသံဖိုင်ကိုထပ်နားထောင်ပြီးတော့မြေမာလိုလဲလိုက်ပြောကြည့်ပါမြေမာလိုလိုက်ပြောကြည့်ပါပြီးသွားရင်အရေးကြီးတဲ့စကားလုံးတွေကညီမထုပ်ပေးထားတာရှိတယ်ဝါဟာလေ့ကျင့်ခန်းတွေထုပ်ပေးထားတာရှိတယ်ဟုတ်တယ်ဟုတ်အဲ့တော့အရေးကြီးတဲ့စကားလုံးတွေနဲ့ဒီလေ့ကျင့်ခန်းတွေကို၅ခေါက်စီဖတ်ပြီးတော့ဒီနေ့ရဲ့သင်ခန်းစာကိုလက်စသက်ပေါ့ နော်ပြီးတော့ဖတ်တဲလေးခြင်းခံဖတ်တဲလေးခြင်းခံလဲအဲ့လိုပဲအဖက်မိကွန်းစာပိုက်တွေကိုနှစ်ခေါက်လောက်ဖတ်စီပါပြီးရင်တချောင်းစီကိုဖတ်ရင်းနဲ့ဗမာလူလေးဖာသာပြန်ကြည့်ပါနော်ဖာသာပြန်ပြီးတော့ရင်ခုနပြောသလိုပဲအရေးကြီးတဲ့စကလုံးတွေရှိမယ်လေးခြင်းခံနေရှိမယ်ဒါတွေကိုလည်း၅ခေါက်စီလောက်ဖတ်ပေးပါဒါဆိုရင်တော့ဒီနေ့တရက်စာယော်ဒဘွန်သင်ခန်းစာတာဝန်ကြည့်ပြီလို့မှတ်လို့ရပါတယ်အားလုံးပဲဖိုက်တင်းပါ